အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ Gambi Studio မြန်မာ YouTube Channel ကနေပြီးတော့မှ filmmaking နဲ့ပတ်သက်ပြီးတော့ video file လေးတွေပုံမှန်တင်ပေးလျက်ရှိနေပါတယ်အခုလို video file လေးတွေတင်ပေးနေတဲ့နေရာမှာကဏ္ဍမျိုးစုံအောင်လို့အလှည့်ကျကျွန်တော်အနိုင်သမျှတင်ပေးနေခြင်းဖြစ်ပါတယ်အခုဒီနောက်ပိုင်းမှာတော့သရုပ်ဆောင်တက်ပညာနဲ့ပတ်သက်တဲ့လေ့ကျင့်ခန်း video လေးတွေကလည်းနည်းနည်းများသွားပြီဖြစ်တဲ့အတွက်ကြောင့်မို့လို့တချို့တွေအတွက်ညီးငွေ့လာနိုင်တာမို့လို့နောက်ထပ်ကဏ္ဍတစ်ခုပြောင်းပြီးတော့ writing ဘက်ကိုဒီနေ့ဗီဒီယိုလေးမှာတော့ပြောပြပေးသွားမှာဖြစ်ပါတယ်ဒီနေ့ဗီဒီယိုမှာတော့ရုပ်ရှင်ဖန်တီးထုတ်လုပ်တဲ့နေရာမှာ writer တယောက်ကလုပ်ငန်းစဉ်10မျိုးအကြောင်းကိုပြောပြပေးသွားမှာဖြစ်ပါတယ် writer တယောက်ကလုပ်ငန်းစဉ်တွေဆိုတာကဘာတွေလဲပေါ့နော်အဲ့ဒီအဓိကလုပ်ရမယ့်လုပ်ငန်းစဉ်တွေကိုပဲဦးစားပေးပြီးတော့ပေါ်ပြပေးသွားမှာဖြစ်ပါတယ်အဲ့လုပ်ငန်းစဉ်10မျိုးဆိုတာကလည်း writer တယောက်ကတိထားတတ်ထားတဲ့အရေးချင်းတွေလို့လည်းပြောလို့ရပါတယ်အဲ့တော့ဒီ10မျိုးဆိုတာ writer တယောက်ကဘာတွေလုပ်ရမလဲအဲ့လိုလုပ်ဖို့အတွက်ကို writer တယောက်ကဘလို့တက်ပညာမျိုးတွေဘလို့အသိပညာမျိုးတွေတိထားတတ်ထားတဲ့လဲဆိုတဲ့အကြောင်းအရာမျိုးတွေကိုအဓိကထားပြီးတော့ပြောပြပေးသွားမှာဖြစ်ပါတယ်အဲ့တော့ဒီနေ့ဗီဒီယိုလေးကိုအဆုံးထိကြည့်ရှုလိုက်မယ်ဆိုရင်တော့ရုပ်ရှင် writer ဝါသနာပါတဲ့သူတွေအနေနဲ့ writer လုပ်တဲ့အခါမှာဘယ်လိုမျိုးလုပ်ငန်းစဉ်တွေကိုလုပ်ရမလဲဆိုတာကိုအကြံပြသိသွားမှာဖြစ်ပါတယ်အဲဒါကြောင့်မလို့ writing ကိုဝါသနာပါတဲ့စိတ်ဝင်စားတဲ့သူတွေအနေနဲ့ကျွန်တော်ရဲ့ဗီဒီယိုလေးကိုစုံအောင်ကြည့်ရှုပေးဖို့ဦးစွာမေတ္တာရပ်ခံနေပါတယ်အဲ့တော့ပထမတစ်ချက်အနေနဲ့ writer တယောက်ကဘာလုပ်ရမလဲဆိုတော့ဇာတ်ညွှန်းကိုနားလည်အောင်အရင်ဆုံးလုပ်ရမှာဖြစ်ပါတယ်ဟုတ်ပါတယ် writer တယောက်ကဇာတ်ညွှန်းကိုအရင်ဆုံးနားလည်အောင်သိအောင်လုပ်ဖို့ကအရေးကြီးဆုံးနံပါတ်1ချက်ဖြစ်ပါတယ်အဲ့တော့သူက writer ကဇာတ်ညွှန်းအကြောင်းကိုတည်တည်ချာချာကိုရရမယ့်မိမိရရမယ့်ဇာတ်ညွှန်းအကြောင်းကိုတည်တည်ချာချာသိနေတော့မှသာအားလုံးကိုညွှန်ကြားနိုင်မှာဖြစ်ပါတယ်အဲ့အတွက်ကြောင့်မလို့သူကဇာတ်ညွှန်းကိုသိအောင်လုပ်ရမယ်ဇာတ်ညွှန်းကိုသိဖို့အတွက်ဆိုရင်ဇာတ်ညွှန်းရေးဆရာနဲ့လည်းတွေ့ဆုံရမယ်စကားပြောရမယ်ဇာတ်ညွှန်းရေးဆရာရဲ့ဆိုလိုချင်တဲ့သဘောတရားတွေကိုအသေးစိတ်ကိုသိရှိအောင်လုပ်ရမယ်ပြီးရင်မိမိကိုယ်တိုင်ခံစားပြီးတော့ဇာတ်ညွှန်းကိုလေ့လာရမယ်ကျဉ်ခါဖတ်နေရမယ်ပေါ့နော်အဲ့တော့မှကိုကဇာတ်ညွှန်းနဲ့ကိုယ်နဲ့တသားတည်းဖြစ်အောင်လုပ်ယူရမှာဖြစ်ပါတယ်နံပါတ်2ကတော့ဘာလုပ်ရမလဲဆိုရင်ဇာတ်ညွှန်း final အချောတက်ပြီးသွားပြီဆိုရင် break down လုပ်ရမယ် break down လုပ်ပြီးတော့ writer ရဲ့တာဝန်ကတော့အဓိကဘာလုပ်ရမလဲဆိုတော့ short list တွေထုတ်ရမှာဖြစ်ပါတယ် writer short list ကိုထုတ်ရမှာဖြစ်ပါတယ် short list ဆိုတာကဘာကိုခေါ်တာလဲဆိုရင်တော့ဇာတ်ညွှန်းမှာပါတဲ့အကြောင်းအရာတွေကိုဘယ်ကနေဘယ်ထိကိုဘာရိုက်ချက်နဲ့ဘယ်လို camera work နဲ့ရိုက်မယ်ဆိုတာမျိုးကိုရေးထားရမှာဖြစ်ပါတယ် writer တယောက်က cinematography အခြေခံ camera work အကြောင်းတွေကိုဒီချာသိထားဖို့လိုအပ်လာပါပြီအဲဒီ camera work နဲ့ပတ်သက်တဲ့ဟာတွေ short sight နဲ့ပတ်သက်တဲ့ဟာတွေပေါ့အဲဒီအကြောင်းအရာလေးတွေကိုလည်းသိကျင်တဲ့သူတွေကကျွန်တော်ရဲ့ဗီဒီယိုဟိုးရှေ့မှာတင်ထားပေးခဲ့တဲ့ဒီ camera short sight တို့နောက် camera work တို့အကြောင်းတွေမှာလည်းတွားရောက်ပြီးတော့ကြည့်ရှုလေ့လာလို့ရပါတယ်ဒီဇာတ်ညွှန်းကိုဖတ်ပြီးတော့မှဇာတ်ညွှန်းထဲမှာပါဝင်တဲ့ဇာတ်ဝင်ခန်းပေါ်မှာဒီဘယ်စကားပြောကနေဘယ်စကားပြောတော့ဘာ camera ရိုက်ချက်နဲ့ရိုက်မယ်ဘယ်နေရာကနေဘယ်နေရာကိုတော့နောက်ထပ် camera ကိုဘယ်လိုပြောင်းပြီးတော့ရိုက်မယ်ဆိုတဲ့ short list လေးတွေကိုခုနဇာတ်ညွှန်းမှာကိုဒီပြန်ပြီးတော့ရေးပေးမှာဖြစ်ပါတယ်ဘယ်ကနေပဲဒီကို draw the shot ပြီးွားရင်အဲ့ရမှာတစ်ဆင့် over the shoulder ဘယ်စကားတွေကိုပြောမယ်ပြီးွားရင်ဘယ်စကားတွေကိုကြားတော့မှ CU ဆိုတဲ့ close up ဝင်သွားမယ်အဲ့မျိုးလေးတွေကို short list ပုံစံမျိုးထုတ်ပြီးတော့မှဒီသက်စီရေးပေးရမှာဖြစ်ပါတယ်အဲ့ဒါကို writer short list လို့ခေါ်ပါတယ်ဒီလိုလိုအပ်မယ်ဆိုရင် writer script ရေးရပါမယ် writer script ဆိုတာတော့ဗာလဲဆိုတော့ writer ကပြန်ရေးတဲ့ဇာတ်ညွှန်းဖြစ်ပါတယ်မူလဇာတ်ညွှန်းကဘာလို့ writer ကပြန်ရေးစရာလိုလို့လားဆိုတော့လိုပါတယ်တချို့နေရာတွေပေါ့နော်ဥပမာအဖြစ်မူလဇာတ်ညွှန်းတိုင်းကတော့သူကတော့ editing ဆက်ထားပြီးသားအချောသက်အတိုင်းပဲသူကတော့ရေးသွားပြီးတော့မှရေးထားပြီးမှပဲဖြစ်ပါတယ်ရိုက်တဲ့အခါကျရင်အဲ့လိုမျိုးဇာတ်ညွှန်းတိုင်းအစင်လိုက်ရိုက်လို့ရကြမှာဖြစ်ပါတယ်ဥပမာအဖြစ်ဘယ်လိုမျိုးလဲဆိုတော့လွယ်ကူဆုံးဥပမာနဲ့ပြောရမယ်ဆိုရင်ဖုံးပြောတဲ့ဇာတ်ဝင်ခန်းမျိုးတွေပေါ့နော်ဖုံးပြောတဲ့ဇာတ်ဝင်ခန်းတွေမှာဆိုရင်တော့ဒါမင်းသားနဲ့မင်းသမီးနှစ်ယောက်ဖုံးပြောကြတယ်ပေါ့နော်သူအိမ်နဲ့ကိုယ်အိမ်ဖြစ်ပေါ့နော်အဲ့လိုမျိုးပြောမယ်ဆိုရင်ဒါဇာတ်ညွှန်းမှာမူလဇာတ်ညွှန်းမှာကတော့သူစကားပြောတဲ့အတိုင်းအပြန်အလှန်ပေါ့မင်းသားကပြောလိုက်မင်းသမီးကပြောလိုက်အဲ့ဒါကိုအပြန်အလှန်စကားလုံးလေးတွေကိုသူတပြန်ကိုယ်တပြန်ပြောတဲ့အားတိုင်းစင်လိုက်ရေးသွားမှာပဲဒါပေမဲ့တကယ်တမ်းရိုက်ခွင်းမှာရိုက်တဲ့အခါကျရင်အဲ့လိုမျိုးဒီမင်းသားပြောမယ်ဆိုမင်းသားစီရိုက်လိုက်မင်းသားအိမ်မှာမင်းသားနဲ့ရိုက်လိုက်ပြီးွားရင်မင်းသမီးပြောမယ်ဆိုရင်မင်းသမီးအိမ်မှာမင်းသမီးနဲ့မင်းသမီးကတော့သွားရိုက်လိုက်အဲ့လိုမျိုးသွားပြီးတော့ဟိုပြလိုက်ဒီပြလိုက်ရိုက်နေလို့မရပါဘူးမင်းသားဆိုရင်လည်းမင်းသားတစ် site တည်းပဲမင်းသားတစ်ချမ်းနဲ့ပဲဖုံးပြောတွေကိုရိုက်ပြီးတော့မှ
မင်းသမီးပြောတဲ့အချမ်းတွေကိုခြံလှပ်ထားပြီးနောက်မင်းသမီးအိမ်ရိုက်တဲ့နေ့ကြမှာအဲ့ဒီမင်းသမီးခုနကြံခဲ့တဲ့တချမ်းပေါ့နော်ဖုံးတချမ်းလို့ခေါ်တာပေါ့မင်းသားနဲ့ပြောတဲ့ဖုံးတချမ်းကိုအဲ့လိုမျိုးရိုက်ရတာပေါ့နော်အဲ့လိုမျိုးရိုက်ရတာမျိုးရှိပါတယ်အဲ့မျိုးတွေကို writer script အနေနဲ့ကြတော့ဘယ်လိုရေးမလဲဆိုတော့ခုနလိုမင်းသားဆိုရင်မင်းသားပြောရမယ်ဒီ location မှာပေါ့နော်ဒီနေ့ရိုက်မဲ့ location မှာမင်းသားပြောရမယ်ဒါမင်းသားအိမ်ဒါမင်းသားရဲ့အိမ်ရထဲမှာပေါ့နော်မင်းသားရဲ့အိတ်ခမ်းထဲမှာဒါမင်းသမီးနဲ့ပုံပြောမယ်ဆိုရင်အဲ့အိတ်ခမ်းထဲမှာမင်းသားပြောနေတဲ့ရိုက်ချက်တွေကိုပဲမင်းသားပြောတဲ့စကားတွေကိုပဲပြန်ကြည့်ရမှာဖြစ်ပါတယ်အဲ့ကြရင်မင်းသမီးဒီထဲမှာမင်းသမီးမပါဘူးပေါ့နော်မင်းသမီးစကားပြောတွေမပါဘူးအဲ့တော့သူကမင်းသားပြောရမယ့်စကားတွေအစဉ်လိုက်တိုင်းပဲချရေးထားပြီးတော့မှအဲ့လိုမျိုးတန်းစီပြီးတော့ကြိုက်သွားရမှာဖြစ်ပါတယ်တချို့သော intercut လို့ခေါ်တဲ့ parallel scene တွေမှာဆိုရင်လည်းအဲ့လိုမျိုးပဲမူလဇာတ်ညွှန်းမှာတော့ဆိုကြပါစို့ပေါ့နော်ဥပမာအဖြစ်ဒါမင်းသမီးကိုလူဆိုးတွေကဖမ်းထားတယ်မင်းသမီးကိုလူဆိုးတွေကဖမ်းထားအဲ့ဒါကိုမင်းသားကထုံးစံတိုင်းလာကယ်တယ်ပေါ့နော်လာကယ်နေတယ်အဲ့မှာမင်းသမီးကိုဖမ်းထားရတာနေပြီးမှနှိပ်စက်နေတယ်နှိပ်စက်နေတာကိုပြတဲ့အချိန်မှာမင်းသားအဲ့ဒီသူတို့လူဆိုးတွေစခန်းသားကိုရောက်လာပြီးတော့စခန်းသားမှာစောင့်နေတဲ့စောင့်2ယောက်3ယောက်လောက်ကိုထိုးကြိတ်လိုက်တယ်ထိုးဒါမှမဟုတ်အတန်မကြားအောင်တိုက်ခိုက်လိုက်တယ်မှောက်သွားတယ်အဲ့ဒါလေးပြပြီးသွားရင်ဒီဘက်တစ်ချက်မှကြတော့ပြန်ပြီးတော့မင်းသမီးနဲ့ခုနလူဆိုးခေါင်းဆောင်တွေပဲဖြစ်ဖြစ်အခြေတင်ပြဿနာတက်နေတဲ့ဟာကိုပြန်ပြီးတော့ပြတယ်ပြပြီးမှကဲတခါတည်းမထူးပါဘူးကွာသူ့ကိုဆွဲခေါ်သွားလိုက်ပတ်မယ်ဆိုပြီးတော့မှအဲ့လိုမျိုးသွားပြီးဆွဲခေါ်သွားတယ်မင်းသမီးကိုအဲ့ဒီအချိန်မှာမင်းသားကခုနစခန်းထဲကိုရောက်လာပြီးတော့မှအမှဖိုးကြကြိတ်ကြတယ်ပေါ့အစားတစ်ဖြစ်အဲ့လိုမျိုးတွေဖြစ်နေတယ်အဲ့ဒီအချိန်မှာလည်းဟိုဘက်ကိုမင်းသမီးကိုတတ်ခံပြီးဆဲကိုရောက်လာတယ်အဲ့နောက်ဆုံးကျတော့မှမင်းသားထိုးရင်းကြိတ်ရင်းနဲ့ရောက်လာတယ်ဆိုတော့မင်းသမီးကိုကယ်လိုက်နိုင်တယ်ဆိုတဲ့ဇက်ဝင်ခံမျိုးကိုဇညွှန်းမှာတော့အခုလိုမျိုးပဲသူကဖတ်လို့အဆင်ပြေအောင်ဒါဘယ်ချိန်မှာဘယ်လိုဖြစ်နေပြီဆိုတာမျိုးကို parallel ပုံစံမျိုးနဲ့ပဲပြနေမှာရေးထားမှာဖြစ်ပါတယ်အဲ့ဒါကိုရိုက်တဲ့အခါကျရင်တော့အဲ့လိုမျိုးရိုက်လို့မရဘူးเนาะအဲ့လိုမျိုးရိုက်လို့မရတော့ခုနလိုမင်းသားဆိုရင်မင်းသားဘက်အချမ်းကိုပဲတခြားတစ်ခုတည်းရိုက်ရမှာဖြစ်ပါတယ်မင်းသမီးဆိုလည်းမင်းသမီးကိုနှိပ်ဆိုလူဆိုးတွေနှိပ်ဆက်တယ်စကားပြောတယ်အဲ့ဒါတွေကတစ်ချမ်းတက်ရိုက်ရမှာဖြစ်ပါတယ်အဲ့တော့အဲ့လိုမျိုးတွေကို writer ကပြန်ပြီးတော့သူရိုက်ရမယ်ပေါ့နော် writer ကသူရိုက်ခွင့်မှာရိုက်ရမယ်ရိုက်ချက်တွေကိုပဲစုစည်းပြီးတော့မှတစ်ချမ်းစီစုစည်းပြီးတော့ပြန်ရေးတဲ့ဟာကို writer script လို့ခေါ်ပါတယ်အဲ့ဆိုရင်သူအဲ့ဒီဇက်ဝင်ကရိုက်တဲ့အခါကျရင်ခုနလိုမင်းသား fighting ဆိုရင်မင်းသား fighting တွေပဲတက်စုရိုက်လို့ရတယ်မင်းသားဒီစကန်ထဲဝင်လာထောက်လျှောက်ပေါ့နော်ပြီးသွားရင်မင်းသမီးခုနလိုပြဿနာတက်နေတာဆိုတော့မင်းသမီး site ပေါ့မင်းသမီး site ကိုတက်တစ်ချမ်းရိုက်လို့ရတယ်အဲ့ပြီးတော့မှ editing ရောက်တော့မှအဲ့ဒါခုနဇက်ညွှန်းမှာမူလဇက်ညွှန်းမှာရေးထားတဲ့အတိုင်း parallel ပုံစံပြန်ပြီးတော့ဟိုဘက်ဒီဘက် parallel ပြခြင်းပြန်ပြီးတော့ editing မှာပြန်ဆက်လို့ရတယ်ပေါ့နော်အဲ့တော့ရိုက်တဲ့အခါမှာလည်းပို့ပြီးတော့လွယ်ကူပြန်မြန်သွားစေတာပေါ့အဲ့လိုမျိုးနည်းနဲ့ပြန်ရေးတာကို writer script လို့ခေါ်ပါတယ်အဲ့ဒါကို shooting script ဆိုပြီးတော့လည်းသုံးနှုန်းရတာမျိုးတွေရှိပါတယ်မြန်မာမှာဆိုတော့အဲ့ဒါကိုရိုက်ညွှန်းဆိုပြီးတော့ခေါ်ပါတယ်အဲ့တော့လိုအပ်မယ်ဆိုရင်နောက်ထပ် story book ပါဆွဲထားဖို့တင်ပါတယ် writer ဒါပေမဲ့ writer ကိုယ်တိုင်ဆွဲရမှာမဟုတ်ပါဘူး story book artist လို့ခေါ်တဲ့ story book ရေးဆွဲတဲ့ပညာရှင်တွေနဲ့အတူကျိုးတော့လိုအပ်မဲ့စင်းတွေကို story book ဆွဲထားရမှာဖြစ်ပါတယ်အဲ့မှာဆိုလည်း story book မှာဆိုလည်းရိုက်ချက်တွေပါတွေကအကုန်သေးစိတ်ပါဝင်လာမယ်ပေါ့နော်ဒါကတော့ဇဝင်ကဏ္ဍတော့မဟုတ်ပါဘူးတကယ်လို့မှာ VFX တွေလောက်ရမယ် visual effect တွေလောက်ရမယ်ဟာမျိုးတွေနောက် stamp ပြကွက်တွေ action တွေအဲ့မျိုးတွေဆိုရင်ရိုက်ကွင်းပေါ်မှာရိုက်တဲ့အခါကျရင်လွဲမှားနိုင်တယ်ရှုပ်ထွေးနိုင်တဲ့အနေအထားမျိုးတွေမဖြစ်ရအောင်လို့ story book မှာတခါတည်းဆွဲထားတာမျိုးတွေပေါ့နော်အဲ့လိုမျိုးတွေဆွဲရတာမျိုးတွေအဲ့လိုမျိုး story book တွေလည်းဆွဲထားဖို့လိုအပ်ပါတယ် okay ဒါကတော့နံပါတ်1အချက်ပေါ့နော်ပြီးသွားရင်နံပါတ်3ချက်ကတော့ casting writer လို့ခေါ်တဲ့တရုပ်ဆောင်တွေကိုရွေးချယ်တဲ့ writer နဲ့အတူပူးပေါင်းပြီးတော့မှcasting writer တွေကတော့သူကတရုပ်ဆောင်တွေကိုရွေးချယ်မယ်ဒီ casting writer နဲ့အတူပေါ့နော် casting writer ကတော့ဒီဘက်မှာကျွမ်းကျင်တဲ့သူဖြစ်တဲ့အတွက်ကြောင့်မလို့ဒါသူကတော့ဘယ်တရုပ်ဆောင်တွေကရှိတယ်ပေါ့နော်သူကတော့အကုန်လုံးလိုက်ပြီးတော့မှစူးစီးပေးလိမ့်မယ်အဲ့ဒါကိုကရွေးချယ်ဝိုင်းပြီးတော့ရွေးချယ်ပေးရမှာဖြစ်ပါတယ်အကဲဖြတ်ပေးရမှာဖြစ်ပါတယ်ပေါ့နော်အဲ့တော့သူတို့တွေ audition နေ့တွေမှာခုနလိုမျိုးဒီဇက်ကားထဲမှာပါဝင်ခွင့်ရခြင်းနဲ့နော်ဒီတရုပ်ဆောင်တွေကလာရောက်ပြီးတော့ရွေးချယ်ခံပါလိမ့်မယ်အကြရင်သူတို့ကိုရွေးချယ်ရမယ်ရွေးချယ်ပြီးတော့မှဘယ်သူကဘယ်ဇက်ရုပ်နဲ့လိုက်မယ်မလိုက်ဘူးဆိုတာမျိုးကိုဆုံးဖြတ်နိုင်မှုလည်းအရေးကြီးပါတယ်ဒါတော့နံပါတ်3အချက်ဖြစ်ပါတယ်ပြီးရင်နံပါတ်4အနေနဲ့ကတော့ schedule ဖြစ်ပါတယ် schedule ကတော့ခုနနံပါတ်2မှာဒီဇညွန်းကို break down လုပ်ကြတဲ့ကွာ assistant writer schedule ကိုအကြမ်းမြင်သူစပြီးဆွဲနေမှာဖြစ်ပါတယ်ကိုယ့်ရဲ့လက်ထောက် writer ပေါ့နော်လက်ထောက် writer မရှိဘူးဒီဆိုရင်တော့ကိုယ်တိုင်ဆွဲရမှာဖြစ်ပါတယ် schedule ပေါ့နော်အဲ့တော့ဒီ schedule မှာကဘာလဲဆိုတော့ဆွဲထားပြီးသွားပြီဆိုရင်ရက်ကိုစဆွဲတဲ့အချိန်မှာတော့ဘယ်ရက်ဆွဲကိုအတိအကျသတ်မှတ်
လို့မရပါဘူး day 1 day 2တွေနဲ့ပဲသတ်မှတ်ပါတယ်ဥပမာဆိုကြပါစို့ဒါဥပမာဖြင့်10ရက်ရိုက်ကမယ်ဇာတ်ကားဆိုရင်ဒါ day 1ကနေတန်းပေါ့နော်အဲ့10ရက်စာ schedule ဆိုပြီးတော့ပဲထုတ်ထားရမယ်အဲ့ day 1ကဘယ်နေ့ဖြစ်မလဲဆိုတာမသိသေးဘူးပေါ့အဲ့လိုမျိုးသူနောက်ပိုင်း location scouting လုပ်နေရင်းနဲ့ပေါ့နော် location တွေပိုင်းလည်း fix ဖြစ်သွားပြီအားလုံးဒီခုနလို audition မှာ actor တွေလည်းအကုန်ရွေးချယ်ပြီးသွားပြီဆိုတော့မှစတင်ရိုက်ကူးမဲ့ရက်ကိုသတ်မှတ်ရမယ်ပေါ့နော်သတ်မှတ်တဲ့အခါကျတော့မှအဲ့တော့မှရက်စွဲတွေနဲ့အသေးသတ်မှတ်လို့ရမယ်ခုန schedule ကိုအသေးသတ်မှတ်တဲ့နေရာမှာရာသီဥတုအခြေအနေတွေပိုင်းလည်းကြည့်ရမယ်ပေါ့ကိုကအမှအောက်တိုးကြိုက်မယ်ဆိုပြီးတော့မှကိုက schedule မှာအဲ့နေ့ day 2မှာထားလိုက်ပါတော့ဆိုကြပါစို့ day 2မှာအဲ့လိုမျိုးပြင်ထားတယ်အဲ့မှာမိုးလေဝသမှာ cyclone မုန်တိုင်းရှိနေတယ်ဘာလို့အဲ့ဒါကိုက view မဆိုင်ဘဲနဲ့သွားပြီးတော့ schedule အဲ့နေ့မှာဆွဲလိုက်မယ်ဆိုရင်အဲ့တနေ့ကုန်မိုးရွာနေရတဲ့ဘာမှရိုက်လို့ရမှာမဟုတ်ဘူးအဲ့တော့အဲ့ခါကျရင်အဲ့နေ့က schedule အောက်သွားလိမ့်မယ်ပေါ့အောက်သွားရင်နောက်ပိုင်းရက်တွေမှာတန်းစီပြီးဒုက္ခရောက်သွားနိုင်တယ်နော်အဲကြောင့်မလို့ပတ်ဝန်းကျင်အခြေအနေတွေကိုလည်းလေ့လာထားဖို့လိုအပ်ပါတယ်မိုးလေဝသအခြေအနေကောင်းရလားနောက်ကိုယ်အဖွဲ့သားတွေကကျန်းမာရေးဘယ်သူအခြေအနေကောင်းလဲဆိုတော့ကျန်းမာရေးမကောင်းတဲ့လူရှိသလားစသဖြင့်ပေါ့နော်အဲ့လိုမျိုးဒါလေးတွေကိုလည်းကိုကလေ့လာထားရမယ်ဒါတကိုယ့်ရဲ့ assistant writer တွေကတစ်ဆင့်ပေါ့နော်အဲ့လိုမျိုးလေ့လာထားဖို့လိုအပ်ပါတယ်နံပါတ်5ကကြတော့ writer တယောက်ကရိုက်ကူးရေးစတော့မယ်တော့ဒီခုနအားလုံး schedule တွေပိုင်းလည်းပြင်ဆင်ပြီးသွားပြီဘယ်နေ့ကနေစပြီးရိုက်တော့မယ်ဆိုရင်အရင်ဆုံးဘာလို့ရမလဲဆိုမရိုက်ကူးခင်ဒီ1ရက်2ရက်အလိုလောက်မှာအားလုံး meeting ဆွေးနွေးပွဲလုပ်ရမယ်အားလုံးတွေ့ဆုံပြီးတော့အဓိကဘယ်သူတွေနဲ့ဆွေးနွေးရမလဲဆိုတော့အဖွဲ့3ဖွဲ့ဆွေးနွေးရမယ်ပေါ့နော်ခုန producer အဖွဲ့ပေါ့နော် producer အဖွဲ့မှာဆိုရင် executive producer ပါရင်လည်းပုံမှန်မပါခြင်းလည်းမပါဘူးအဓိကတော့ producer ပေါ့နော် producer နဲ့အဖွဲ့ပေါ့နော် producer အဖွဲ့ရဒီဘက်ကကျတော့ writer of photography တို့နဲ့ဆိုင်တဲ့အဖွဲ့နောက်ပြီးရင်ဒါ production department ပြီးသွားရင် art department မှာဆိုရင်ဘယ်သူတွေရှိမလဲဆိုတော့ production designer တွေရှိမယ် costume designer တွေရှိမယ်စသဖြင့်เนาะသူတို့တွေနဲ့ပတ်သက်ပြီးတော့မှတခါတည်းဒီလိုအပ်မဲ့အရာတွေကိုကိုကပြောပြရမယ်ပြီးသွားရင်ကိုလုံးမဲ့ plan ကိုအားလုံးကိုနားလည်အောင်ရှင်းပြကြိုတင်ပြီးတော့ရှင်းပြထားရမယ်အဲ့တော့တခြားအချိန်မှာတခြားဘက်ကလူတွေကလည်းသူတို့အခက်အခဲတွေဒီ plan နဲ့ပတ်သက်ပြီးတော့အဆင်မပြေနိုင်တဲ့အခြေအနေမျိုးတွေကိုဝင်ပြီးတော့ဆွေးနွေးလိုက်ပြီပေါ့နော်အဲ့ဒီပုံမှာပူတည်ပြီးတော့အဲ့မှာတွေကဒီ meeting မှာတွေကတခါတည်းပြေလည်အောင်ဖြည့်ရှင်းထားမှာဖြစ်ပါတယ်ရိုက်ကွင်းပေါ်ရောက်တော့မှငင်းခုန်နေမယ်ဆိုရင်တော့ဒီရိုက်ကူးရေးမှာလည်းထိခိုက်စေနိုင်ပါတယ်အဲကြောင့် meeting မှာတွေကတခါတည်းခြေတင်ဖြစ်မဲ့ငင်းရခုံရမဲ့ကိစ္စတွေကို meeting မှာတွေကတခါတည်းပြေလည်အောင်ဖြည့်ရှင်းရမှာဖြစ်ပါတယ်ပြီးတော့နံပါတ်6ကကြတော့ production day ကိုရောက်လာပြီစတင်ရိုက်ကူးတဲ့အခါကျရင် blogging နော်ဒီ staging and blogging ပေါ့နော် blogging လို့ခေါ်တဲ့တရုပ်ဆောင်တွေကိုဒီဇက်ဝင်ခန်းနဲ့ပတ်သက်ပြီးတော့ဘယ်လိုနေရာချမယ်ဘယ်လိုမျိုး acting တွေလုပ်မယ် movement တွေလုပ်မယ်ဘယ်လို dialogue တွေပြောမယ်ဆိုတဲ့ညွှန်ကြားချက်နဲ့အတူအဲ့လိုမျိုးတရုပ်ဆောင်နေတဲ့ပုံမှာကင်မရာကကြတော့ဘယ်လိုမျိုးရွေရှားနေမယ်ဘယ်လိုမျိုးရိုက်ကူးနေမယ်ဆိုတဲ့ဟာမျိုးတွေကိုတွဲဆက်ပြီးတော့နားလည်အောင်အားလုံးကိုရှင်းပြမှာဖြစ်ပါတယ်အဲ့အတွက်ကြောင့်မလို့ writer ကလည်းအဲ့ချိန်မှာဒီ blogging နဲ့ပတ်သက်တဲ့အကြောင်းအရာတွေ theory တွေလည်းနားလည်ထားဖို့လိုအပ်ပါတယ်ဥပမာအပြင်ပြောရမယ်ဆိုရင်အခြေခံအားဖြင့်ဆိုတော့ဒါ180 degree view တို့30 degree view တို့ဟာမျိုးတွေပေါ့နော်အဲ့ပြီးနောက်ခြား camera work တွေပေါ့နော်အဲ့ဒီအစားအကုန်လုံးနားလည်နေဖို့လိုအပ်ပါတယ်ဆိုတော့နံပါတ်6ပြီးသွားပြီဆိုတော့နံပါတ်9ကဘာလုပ်ရမလဲဆိုရင် rehearsal ကိုစတင်ရိုက်ကူးကြည့်ရမှာဖြစ်ပါတယ် rehearsal ဆိုတာကတော့အစမ်းရိုက်ကူးခြင်းပေါ့နော်တကယ်အစစ်ရိုက်တာမဟုတ်သေးဘဲနဲ့အစမ်းပေါ့နော် rehearsal ဆိုတဲ့အတိုင်းပဲသူက rehearsal မှာပဲသူကအကုန်လုံးပြင်ပြရှိတာတွေပြင်သွားမှာဖြစ်ပါတယ်အကုန်လုံး crew အဖွဲ့တစ်ဖွဲ့လုံးကလည်းဒါတွေ rehearsal မှာအားလုံးညံ့ညောစွာနဲ့အပေးယူမျှတအောင်လုပ်နိုင်အောင်အရင်ဆုံးကိုက rehearsal ကိုချိန်လုပ်ပေးဖို့လိုအပ်ပါတယ်အဲ့ဒါတော့နံပါတ်9ဖြစ်ပါတယ်ပြီးတော့နံပါတ်10ကတော့စတင်ရိုက်ကူးမယ်ပေါ့နော်စတင်ရိုက်ကူးတဲ့အခါကျရင် writer ကနေစတင်မယ်ဆိုတဲ့အကြောင်း writer ကပဲစရမှာဖြစ်ပါတယ်အဲ့လိုမျိုး writer ကနေစတင်ရမှာဖြစ်တဲ့အတွက်ကြောင့်မလို့ဒီသက်ဆိုင်သူတွေအားလုံးအစဉ်သင့်ဖြစ်ပြီလားဆိုတာကို writer ကနေစပြီးတော့မေးဖို့လိုပါတယ်ဥပမာအဖြစ်အားလုံးစတော့မယ်ဆိုရင်နံပါတ်1အရင်ဆုံးမေးရမှာ actor တွေကိုတရုပ်ဆောင်တွေကိုမေးရမယ် actor ready ဆိုပြီးလမ်းအော်ပေးရမယ် actor တွေက ready ဖြစ်ကြောင်းပေါ့နော် ready ဖြစ်ကြောင်းသူခေါင်းညှိပြရင်ပြန်မပြရင်တော့လက်မထောင်ပြတာတစ်ခုပေါ့နော်သူတို့ ready ဖြစ်ကြောင်းပြသပြီဆိုရင်ကင်မရာကိုလှမ်းပြီးတော့ဒီပေးရမယ်ကင်မရာဆိုပြီးတော့လှမ်းပြီးអော်လိုက်မယ်ကင်မရာဆိုလှမ်းអော်လိုက်ရင်ကင်မရာရိုက်မဲ့ DOP သို့မဟုတ်ကင်မရာ operator ကလည်းသူလည်းအဆင်သင့်ဖြစ်ပြီဆိုတဲ့အကြောင်းကိုသူကကင်မရာကိုရိုက်ခိုင်းလိုက်တဲ့အတွက်ကြောင့်မလို့ကင်မရာကို record clock ကိုသူနှိပ်လိုက်မယ်နှိပ်ပြီးသွားတယ်သူကလှမ်းပြီးတော့ကင်မရာ rolling သို့မဟုတ် clack ဆိုပြီးတော့သူလှမ်းអော်လိုက်မယ်ပေါ့နော် clack ဆိုတာကတော့
camera ရဲ့ရှိမှာပေါ့နော်ဒီ club book ဆိုတဲ့ဟာလေးကိုရိုက်တဲ့ဒါဝန်ထမ်းကိုသူကတတိပေးလိုက်တဲ့သဘောပေါ့နော်သူကအဲ့ဒါဆိုရင်အဲ့ camera ရှိမှာ club ဆိုတာလေးကိုရိုက်လိုက်မယ် club ကချက်ဆိုရိုက်လိုက်ပြီဆိုတာနဲ့ driver က action ဆိုပြီးအားလုံးကြအောင်អော်လိုက်ရမှာဖြစ်ပါတယ်အဲ့လိုအားလုံး action လို့អော်လိုက်ပြီဆိုတာနဲ့တရုပ်ဆောင်တွေကအဲ့ချိန်ကျမှစပြီးတော့တရုပ်ဆောင်ပါလိမ့်မယ်တရုပ်ဆောင်တာကိုသူကတောက်လျှောက် driver ကဘာလုပ်ရမလဲဆိုတော့ monitor ဆိုလို့ခေါ်တဲ့ကျွန်တော်တို့ဒီ driver ကြည့်ရှုဖို့ထားပေးထားတဲ့ဒီ monitor လေးပေါ့နော်အဲ့ monitor လေးမှာသွားပြီးတော့ကြည့်နေရမယ်ကိုလိုချင်တဲ့လောက်ထိရသွားပြီဆိုတော့မှအားလုံးကိုကိုကရက်ခိုင်းရမယ် driver ရက်ခိုင်းတော့မှသာ cameraman တွေတရုပ်ဆောင်တွေတန်းတဲ့crewတွေအကုန်လုံးကသူရဲ့တရုပ်ဆောင်မှုတွေကိုရက်တက်လိုက်မှာဖြစ်ပါတယ်နံပါတ်9ကကျတော့ဗာလဲဆိုတော့ driver ဟာတခြားသောအထူးပြုလုပ်မှုပညာရှင်တွေနဲ့လည်းတွေ့ဆုံရမယ်သူတို့တွေကိုခေါ်ယူပြီးတော့ခံထားရမယ်ပေါ့နော်ဥပမာဖြင့်ကိုယ့်ရဲ့ဇာတ်ညွှန်းကိုကြည့်ပြီးတဲ့ဒါကတော့ break down လုပ်တဲ့အချိန်မှာပဲကိုကဒါလည်းသိနေပြီးသားဖြစ်ရမယ်ဘယ်ဇက်ဝင်ခန်းတွေကတော့ဥပမာ visual effect တွေသုံးရမယ်ဘယ်ဇက်ဝင်ခန်းတွေကတော့ဒီmakeup effect SFX တွေသုံးရမယ်ဘယ်ဇက်ဝင်ခန်းတွေမှာဆိုရင်တော့ physical effect mechanical effect တွေသုံးရမယ်စသဖြင့်အဲ့လိုမျိုးတွေကိုသိချာသူကရွေးချယ်ထားပြီးသားဖြစ်ရမယ်တချို့နေရာတွေမှာ stamp ပြကွက်တွေပါမယ်ဆိုရင် stamp အဖွဲ့တွေနဲ့ဆက်သွယ်ရမယ်ဒီကျိုးနေရာတွေမှာကိုခံပညာပြကွက်တွေပါမယ်ဆိုရင်ဒါကိုခံပညာနဲ့ပတ်သက်တဲ့ driver တွေเนาะ driver တွေကိုပါသူတို့တွေပါဆက်သွယ်ထားရမယ်သူတို့တွေကပါဝင်လာမှာဖြစ်ပါတယ်visual effect ဆိုရင် visual effect သူပဲဒါရဲ့သဘောပေါ့နော်ခုနလို martial art director เนาะ martial art choreographer ဆိုရင်တော့ martial art choreographer ရဲ့သဘောပေါ့သူတို့ရဲ့ရိုက်ချက်တွေတိုင်းကိုဒါသူတို့ကိုတာဝန်လုံကြီးစိတ်ချတာနဲ့တာဝန်လွှဲပေးနိုင်ရမယ်ပေါ့နော်အဲ့တော့ကိုကတော့ဘာလုပ်မလဲဆိုကိုလိုချင်တဲ့ပုံစံမျိုးကိုသူတို့ကိုပြောပြရမယ်သူတို့ကလည်းကိုလိုချင်လို့သူတို့ကတော့ရအောင်အကောင်းဆုံးဖြစ်အောင်ဒါလုပ်ပေးလိုက်မယ်ပေါ့နော်အဲ့တော့အဓိကကတော့ writer တယောက်ကအားလုံးပါဝင်တဲ့ပညာရှင်တွေအကုန်လုံးကိုယုံကြည်စွာနဲ့သူ့အနေနဲ့သူလွှတ်ပေးထားနိုင်ရမယ်အဲ့တော့ရုပ်ရှင်ဆိုတဲ့ဟာတူးကောင်းတရားကောင်းလုပ်လို့ရတဲ့လက်ပညာမဟုတ်ပါဘူးသူ့အနေနဲ့သူသက်ဆိုင်ရာပညာရှင်တွေအကုန်လုံးနဲ့ပူးပေါင်းပြီးတော့မှလှုပ်ဆောင်မှသာရလက်ကောင်းတဲ့ဒီ result ကိုရမှာဖြစ်ပါတယ်โอเคအဲ့ဒါတော့နံပါတ်9ဖြစ်ပါတယ်နံပါတ်10ကတော့ကျွန်တော် post production ဖြစ်ပါတယ် writer က post production ဆိုတဲ့ editing ပေါ့ပြောမယ်ဆိုတော့ editing ကိုလည်းသူကနားလည်ရမယ် editing ကိုလည်းသူကပြီးဆုံးအောင်ဆက်ပေးရမှာဖြစ်ပါတယ်သူကတော့ edit လုပ်ကိုင်တဲ့ set ကိုကွန်ပျူတာကိုင်ပြီးတော့ဆက်ဆရာတော့မလိုပါဘူးဒါ video editor film editor တွေရဲ့လုပ်ရမယ့်တာဝန်ပါအဓိကတော့သူလိုချင်တဲ့ writer ကဘာလဲဆို editing ကိုနားလည်နေရမယ် editing ကိုနားလည်နေမှသာ editor နဲ့လုပ်တဲ့ခါကျရင်เนาะဒီအဆင်ပြေမှာဖြစ်ပါတယ်ဒီတော့ editor နဲ့တူတူထိုင်ပြီးတော့ editor ဆက်ပြတဲ့အတိုင်းကိုကထိုင်ပြီးတော့ကြည့်မယ်ကိုလိုချင်တဲ့ဟာမဟုတ်ဘူးနည်းနည်းလွဲမှားနေတယ်ဆိုရင် editor ကိုပြောပြမယ်ရှင်းပြရမယ်အဲ့လိုမျိုးလေးတွေဒါ edit ခန်းမှာထိုင်ရမယ်ပေါ့နော် edit ခန်းမှာထိုင်ပြီးတော့မှဒီ edit မှာအစားဆုံးအချောတက်အထိထုတ်လုပ်ပြီးပြီဆိုတော့မှ writer ရဲ့တာဝန်ကအလုံးစုံပြီးရလို့เนาะသတ်မှတ်နိုင်ပါလိမ့်မယ်ဒါဆိုရင်တော့ဒီ filmmaking မှာ writer တယောက်အနေနဲ့လုပ်ရမယ့်လုပ်ငန်းစဉ်10ချက်ကိုအားလုံးနားလည်ရှင်းလင်းလောက်မယ်လို့ယူဆပါတယ်တကယ်တမ်းပြောရမယ်ဆိုတော့ဒီ10ချက်ကတစ်ခုချင်းစီကိုဗီဒီယိုတစ်ခုအနေနဲ့လုပ်မှသာပုံမပြီးတော့ရှင်းလင်းစေမှာဖြစ်ပါတယ်ဒီမှာဆိုတော့တချို့သောနေရာတွေဆိုတော့ကျွန်တော်အနေနဲ့ပေါ့နော်10ခုလုံးစာဖြစ်တဲ့အတွက်ကြောင့်မလို့အကျမ်းပြင်းလောက်ပဲအပေါ်ရန်လောက်ပဲပြောပြနေရသေးတဲ့ဖြစ်တဲ့အတွက်ကြောင့်မလို့တချို့နေရာတွေမှာလိုအပ်ချက်တွေရှိကောင်းရှိနိုင်ပါလိမ့်တကယ်လို့နောက်ပိုင်းအဆင်ပြေတယ်ဆိုရင်တော့ဒီ10ခုသလုံးပေါ့နော်တစ်ခုကိုဗီဒီယိုတစ်ခုစီလုပ်ပေးဖို့လည်းဆန္ဒရှိပါတယ်စဉ်းစားထားတာလည်းရှိပါတယ်အဲ့တော့ဒီနေ့ဗီဒီယိုတော့ဒီလောက်နဲ့ပဲဆုံးသက်လိုက်ပါမယ်နောက်လာမယ့်ဗီဒီယိုတွေကြာရင်တော့ဆက်လက်ပြီးတော့ဆုံတွေ့ကြမယ်နော်โอเค